တော့နိုင်ငံတကာကထူးခြားဆမျှနေတဲ့သတင်းတချို့ကိုလည်းပေးပြစေဦးရှင်။စပိန်နိုင်ငံမှာတော့ရိုးရာကာနီဗယ်ပွဲတော်ဆင်နွှဲတာမှာအဖြူရောင်ဝတ်စုံနဲ့ဝတ်ဆင်ပြီးတော့တယောက်နဲ့တယောက်ပေါင်တာတွေနဲ့ပျက်ပြန့်ခဲ့ကြပါရယ်။အရန်ချန်အေးပြီးတော့စီးနှင်းတွေအရန်ကြနေတဲ့ရုရှားနိုင်ငံလူ့ဘတ်စီဒေတာမှာတော့ရေခဲပြင်မှာစကိတ်စီးပြီးတော့ဇပွဲတွေတင်းနဲ့ရက်ခဲ့ကြပါရယ်။ဒီလိုနိုင်ငံတကာကထူးခြားဆမျှသတင်းတွေကိုကိုငင်းချနဲ့မခင်ဖြူတွေတို့ကပြောပြပေးမှာပါ။ဘရာဇီးနိုင်ငံရီယိုဒီဂျနေရိုမြို့မှာဘရာဇီးဆန်ပါအကကြောင်းတွေပါဝင်ရှင်ပြန်ကြတဲ့ကာနီဗယ်ပွဲတော်ကြီးတစ်ခုကိုသုံးရတာကျင်းပကြပါရယ်။ပါဝင်တဲ့အကကြောင်းတွေဟာရိုးရာပုံမြင်တွေကိုအကတွေသချင်းတွေနဲ့ပုံဖော်ကြရတာဖြစ်ပြီးတော့အနည်းဆုံးအလပြရင်6စီးလောက်အသုံးပြုပါရယ်။အနိုင်ရရှိတဲ့သူဟာဆူဖလားကြီးကိုကန်မြောက်နိုင်မှာဖြစ်တယ်လို့ပါတီအကြီးအကျယ်ကျင်းပပြီးတော့တစ်နှစ်လုံးအနိုင်ရတဲ့အကြောင်းကိုကြွားနိုင်မှာပါ။အခုလိုကာနီဗယ်ပွဲတော်ကြီးဟာဆန်ပါဒရုံးနေရာကိုဥတည်သွားကြတာဖြစ်ပြီးကြည့်ရှုသူပေါင်း 9,000 ကျော်နဲ့ရုပ်မြင်သံကြားကနေကြည့်ရှုတဲ့သူကတန်းနဲ့ချီပြီးရှိပါတယ်။ဒီနေ့ကျင်းပတဲ့ပွဲမှာတော့မတော်တဆဖြစ်ရက်နှစ်ခုရှိခဲ့ပြီးလူအနည်းဆုံး30လောက်ထိခဲ့ဒဏ်ရာတွေရခဲ့ကြပါတယ်။ကားပြတဲ့ကားပေါ်ကဆင်ပြူကြတဲ့ဖြစ်ရက်အပါအဝင်ဘေးကရက်ကြည့်နေတဲ့သူတွေကိုကားနဲ့ဝင်တိုက်မိတာလည်းဖြစ်ခဲ့ပါတယ်။ဘရာဇီးနိုင်ငံကဆန်ပါစီတန်းလက်လယ်ပွဲတွေနဲ့လမ်းပေါ်ကကပွဲတွေကို blue cross လို့ခေါ်ကြပြီးတော့ထောင်ထောင်ချီတဲ့လူတွေဟာလမ်းပေါ်မှာပဲပျော်ပျော်ရွှင်ရွှင်ကာခုံစားတောက်ကြပါတယ်။အဲ့ဒီအတွက်ကြောင့်လဲနိုင်ငံတကာကခီးသွွားဧည့်သည်တွေတန်းနဲ့ချီလာရောက်လဲပတ်ကြပြီးတော့စီးပွားရေးအတွက်လဲလိုအပ်တဲ့ဒေါ်လာတန်းပေါင်းများစွာကိုရရှိစေတာပါရှင်။ပင်နိုင်ငံကနရီကျွန်းပေါ်မှာလဲ Los Indiano ဆိုတဲ့ကာနီဗယ်ပွဲတော်ကိုလဲဆင်နွှဲခဲ့ကြပါတယ်။ဒီပွဲတော်မှာဆင်နွှဲတဲ့သူတွေကအင်းကြီးအဖြူ၊ဘောင်းမီအဖြူတွေကိုဝတ်ဆင်ထားကြတာဖြစ်ပြီးတော့ပေါင်နာအဖြူရောင်တွေလဲအချင်းချင်းဖြန့်ပတ်ကြတာပါ။ Days of the Indians ထာနေ Indian နေတဲ့ပွဲတော်နေလို့အဓိပ္ပာယ်ရတဲ့ဒီပွဲတော်ဟာကနရီကျွန်းကနေ Latin America နိုင်ငံတွေကိုရွှေ့ပြောင်းပြီးပြန်လာတဲ့အခါမှာတော့ကြွယ်ဝချမ်းသာလာတဲ့အထိမ်းအမှတ်နဲ့ဆင်နွှဲကြတာလည်းဖြစ်ပါတယ်။နောက်ထပ်နာမည်ကြီးလူသိများတဲ့ကာနီဗယ်ပွဲတစ်ခုကတော့စပိန်နိုင်ငံအနောက်တောင်ဘက်ကမ်းခြေမြို့လေးဖြစ်တဲ့ကဒစ်မှာကျင်းပတဲ့ပွဲဖြစ်ပါတယ်။ဒီမြို့မှာကျင်းပတဲ့ပွဲကတော့ဥရောပတစ်ခွင်မှာအကြီးအကျယ်ဆုံးလို့သတ်မှတ်ကြပါတယ်။ဆယ်ရက်ကြာကျင်းပပြီးတော့စနေတနင်္ဂနွေပိတ်ရက်နှစ်ပတ်ပါဝင်တဲ့ပွဲမှာနိုင်ငံကခီးသွွားဧည့်သည်တွေလည်းအများကြီးလာရောက်ကြတဲ့အတွက်ဟိုတယ်အခန်းတွေကိုလည်းလာပေါင်းများစွာကြိုတင်မှာကြားထားရပါတယ်။ရုရှားနိုင်ငံမော်စကိုမြို့အနီးကလူဘာစကီဒေသမှာရေခဲပြင်စကိတ်စီးပြီးတော့စပွဲတင်တန်းနှင်ရိုက်ခဲ့ကြပါတယ်။ဒီကဲပြင်ပေါ်မှာချောနေတဲ့အတွက်စကိတ်စီးရတာခက်ခဲတယ်လို့ပင်ပေါင်လုံးလေးနောက်ကိုလိုက်ရိုက်ရတဲ့ကိစ္စကလည်းအင်မတန်ခက်ခဲတာပါ။အေးလွန်းလှတဲ့ရာသီမှာကျင်းပခဲ့တာဖြစ်ပြီးနှင်းတွေကလည်းတဖွဲ့ဖွဲ့ကျနေခဲ့ပါတယ်။